မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့မတ်လ9ရက်နေ့အတန်လွင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေတဲကသတင်းတွေ၊တိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။ PNN Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲထိလိုင်းတူ22မီတာ 13.82 MHz မှာထုတ်လွှင့်ပေးနေတာဖြစ်ပါတယ်။ကျွန်မအမီပါ။ဒီနေ့သတင်းတွေထဲမှာတော့ကချင်ပြည်နယ်မြို့တော်မြစ်ကြီးနားလေးစိတ်ကိုပိတ်ထားလိုက်ပါတယ်။ဒိုင်စာမြို့အဝင်မုတ်ဦးအထက်နားမှာရှိတဲ့စစ်ကောင်စီရဲ့တပ်စခန်းတစ်ခုကိုကချင်လွတ်လပ်ရေးတပ်မတော် KIA ကဒီကနေ့မှသိမ်းပိုက်လိုက်ပါတယ်။သတင်းလွှာတွေထဲမှာတော့ပအိုးဒေသမှာစစ်ကောင်စီတပ်တွေကဘာလို့ပို့အမျိုးသားဝစ်စုံတွေကိုဝစ်ပြီးစစ်ကြောင်းထွက်နေရတာလဲ။ကချင်ပြည်ပမော်ကစစ်ဘေးရှောင်တွေဘာတွေလိုအပ်နေကြသလဲဆိုတာနဲ့မုံပြည်နယ်မှာတပ်သားတစ်တွေကိုဘလို့နေရာခွဲပြီးလေ့ကျင့်တင်ကြဖို့ပြင်ဆင်နေကြသလဲဆိုတဲ့အကြောင်းတွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။ဒီကျင်းလေးစိတ်ကိုဒီကနေ့ယာယီပိတ်ထားပြီးလေရင်အတက်စင်ရှိတော့မှမဟုတ်ဘူးလို့လေရင်လက်မရောင်းဆိုင်တွေကပြောပါတယ်။လက်တော်မှာတော့လေချောင်းခရီးစဉ်ပြေးဆွဲမှုကိုခေတ္တရပ်နှားထားပြီးဘာကြောင့်ပိတ်ထားတယ်ဆိုတာမသိရသေးဘူးလို့မြစ်ကျင်းမြို့မှာရှိတဲ့လေရင်လက်မရောင်းဌာနတစ်ခုကပြောပါတယ်။မြစ်ကျင်းလေးစိတ်ပိတ်ပြီးလေရင်တွေခရီးစဉ်အားလုံးကင်ဆာဖြစ်နေတယ်လို့လည်းနောက်ထပ်လက်မရောင်းဌာနတစ်ခုကလည်းပြောပါတယ်။တပင်လေရင်ဆင်းတက်လို့မရတဲ့အတွက်ပမော်လေးစိတ်ကိုလည်းမတ်လ9ရက်နေ့ကစပြီးရက်ကန့်တတ်မရှိပိတ်ထားလိုက်တယ်လို့သိရပါတယ်။မြစ်ကြီးနားလိုင်စာကာလန်လက်ကြားရဲ့ရွာဘက်ကနေလိုင်စာမျိုးကိုဝင်တဲ့စစ်ကောင်စီတပ်စခန်းကိုကချင်လွတ်လပ်ရေးတပ်မတော် KIA ကမတ်လ9ရက်နေ့ဒီကနေ့မနက်ပိုင်းမှာထပ်မံသိမ်းပိုက်လိုက်ပြီလို့ KIO ကအတည်ပြုပြောဆိုပါတယ်။အဲ့ဒီစခန်းကိုဒီကနေ့မနက်အစောပိုင်းကနေဝင်ရောက်တိုက်ခိုက်ခဲ့တာဖြစ်ပြီး9နာရီလောက်မှအပိသက်သိမ်းပိုက်နိုင်ခဲ့တယ်လို့ KIO သတင်းနဲ့ပြန်ကြားရေးတာဝန်ကဘုံမူကြီးနော်ဘူးက KNG ကိုအတီးပြုတ်ပြောဆိုပါရယ်အဲ့ဒီတက်စခန်းကြီးဟာမြစ်ကျနားပုံမော်လမ်းမကြီးပေါ်လိုင်စာမျိုးအဝင်းမုတ်အထက်မှာရှိတာဖြစ်ပြီး2021ခုနှစ်တကြော့ပြန်တိုက်ပွဲပြီးတဲ့နောက်ပိုင်းစစ်ကောင်စီကတက်ချနေထိုင်ခဲ့တာပဲဖြစ်ပါရယ် KIO ဌာနချုပ်အနီးကတက်စခန်းအားလုံးကိုဖယ်ရှားမဲ့စစ်စင်ရေး၃ရက်မြောက်ဒီကနေ့အချိန်ထိလိုင်စာအနီးတစ်ဝိုက်မှာရှိတဲ့ဖုံးပြံတောင်တပ်တောင်ဒေါ်ဖုံးရံခလာရ14နှစ်တရင်နဲ့ရှေရန်လုံချုံရေးတက်စခန်းငယ်ရီများပြားကိုလည်းသိသိရမိချပြီလို့ဘူမူကြီးနော်ဘူးကပြောပါရယ် KIO ဌာနချုပ်လိုက်စာအနီးတစ်ဝိုက်ကစစ်ကောင်စီတပ်ရဲ့တပ်စခန်းကြီးတွေဖြစ်တဲ့ခရယာတောင်နဲ့ဘူမရဲတောင်တို့ပဲကျန်တော့တာဖြစ်ပြီး KIA ဘက်ကနေလည်းအဲ့ဒီတပ်စခန်းတွေကိုဆက်လက်သိမ်းပိုက်နိုင်ဖို့အတွက်ထိုးစစ်ဆင်တိုက်ခိုက်နေစေဖြစ်ပါရယ်အိန္ဒိယနိုင်ငံအရှေ့မြောက်ဒေသမဏိပူပြည်နယ်မှာဖမ်းဆီးထိန်းသိမ်းခံထားရတဲ့မြန်မာနိုင်ငံသား9ဦးကိုမဏိပူပြည်နယ်အစိုးရကမတ်စတာရှီယနေကနေရက်သွပြန်လဲပို့ဆောင်လိုက်ပြီးနောက်ထပ်89ဦးကိုလည်းလာမယ့်ရက်ပိုင်းမှာထပ်မံပို့ဆောင်မယ်လို့ India Express သတင်းဌာနကဖော်ပြထားပါတယ်မဏိပူရအစိုးရအနေနဲ့နောက်ထပ်မြန်မာနိုင်ငံသား89ဦးကိုအင်ဖာမြို့ကနေနဲ့ဆက်မြို့မိုရင်းမြို့ကနေတဆင်တမူးမြို့ကိုပြန်ပို့ရေးအမိန့်ထုတ်လိုက်တာလို့လည်းသိရပါတယ်ရှမ်းပြည်ဟိုပုံးမြို့နယ်မှာစစ်ကောင်စီကမနေ့ကနေ့လယ်7နာရီလောက်မှာလေရင်နဲ့ဘုံကျဲတိုက်ခိုက်ခဲ့လို့အမျိုးသားတယောက်သေဆုံးခဲ့တယ်လို့အိမ်6လုံးထပ်မနေလဲထိခိုက်ပျက်စီးခဲ့တယ်လို့ပို့အမျိုးသားလွတ်မြောက်ရေးတပ်မတော် PNL ကထုတ်ပြန်ပါတယ်သေဆုံးသွားတဲ့အမျိုးသားကတော့ကြောက်ကစားရွာမှာနေတဲ့အသက်50ဝန်းကျင်အရွယ်ဦးခွန်ထွန်းဆိုသူဖြစ်ပါတယ်မတ်လ6ရက်နေ့တုန်းကလည်းစစ်ကောင်စီကစီဆိုင်မြို့တဲကိုဒရုန်းတွေတုံးပြီးဓာတုအစိမ့်ငွေဘုံနဲ့တိုက်ခိုက်ခဲ့တဲ့အတွက်အစိမ့်ငွေရှူမိခဲ့တဲ့ PNLA ရဲဘော်တွေဟာအရေပြားရရန်တာမူးဝေတာအသက်ရှူမြန်တာမအီမတာခံစားရတာစိတ်လှုပ်ရှားမှုမြန်ဆန်တာမောပန်းတာနဲ့အောက်ဆီဂျင်ကျတဲ့လက္ခဏာတွေကိုခံစားခဲ့ရတယ်လို့ PNLA ကထုတ်ပြန်ထားပါတယ်။ဒါအပြင်မတ်လ9ရက်နေ့တုန်းကလည်းတောင်ကြီးမြို့ကနေစစ်ကောင်စီတပ်သားတွေဟာစစ်ကားအလုံးရင်နဲ့ဟိုပုံးမြို့နယ်ဘက်ကိုဦးတည်သွားနေတယ်လို့ဆိုကြပါတယ်။တောင်ကြီးမြို့ကနေဟိုပုံးဘက်ကိုဥတီပြီးတော့သွားနေတဲ့အဲ့ဒီစစ်ကောင်စီတပ်ရဲ့ကားတွေထဲမှာတော့တပ်သားအပြည့်တင်ဆောင်ထားတဲ့ကား22စီးရိတ်ခါတင်ကား6စီးကားလွတ်6စီးလည်းပါဝင်တယ်လို့စစ်ရေးသတင်းအရင်းမြစ်တွေကပြောကြပါတယ်နားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။
က်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ။ရှမ်းပြည်နယ်တောင်ပိုင်းဟိုပုံမြို့နယ်တဲ့စစ်ကောင်စီတပ်နဲ့ပို့အုပ်ပြည်သူစစ် PNA အဖွဲ့တို့ကပို့အမျိုးသားဝစ်စုံတွေကိုဝစ်ပြီးရှေ့ရန်ထွက်နေတယ်လို့မျက်မြင်တွေ့တဲ့ဒေသခံတွေကပြောကြပါရယ်။မြေပြင်ကအခြေအနေအသေးစိတ်ကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကွန်ပျူတာတင်ဆက်ထားပါရယ်။ရှမ်းပြည်နယ်တောင်ပိုင်းဟိုပုံမြို့နယ်မှာရှိတဲ့ပြည်သူပိုက်ကား၈စီးကိုချောဆွဲခဲ့ပြီးနောက်မလာခုနှစ်ရက်နေမနေ့၈နိုင်လောက်မှာလက်နဲ့ပြည့်စုံတဲ့လွယ်ဝတောင်ရွာဖက်ကိုတက်သွားတယ်လို့ကျေးရွာနေပြည်သူတွေကပြောပါတယ်။ပအိုးဝုတ်စုံတွေဝုတ်ပြီးတက်သွားကြတာလို့ဟိုပုံမြို့ခံအမျိုးသားတယောက်ကအခုလို့ပြောပါတယ်။အရင်ကတော့ဒီလိုမျိုးတွေမရှိပါဘူး။အခုကဒီမျိုးသားလုံးနဲ့တက်ဆိုင်ကြဝတ်စုံကိုဒီလိုမျိုးအစင်းနေပြန်အုံပြပြီးတော့လက်နဲ့လွယ်ပြီးတော့တိုက်ခိုက်တယ်ဆိုတာကအုံနာဆုံးနေတဲ့ဒီမျိုးစုတစ်ခုလုံးကိုဆောက်ကားတာဖြစ်ပါလေ။ဒီကတော့အနေနဲ့ကအင်းဒါဝတ်ဆောင်ဒီလိုမျိုးလုပ်တာဟာဟာဟောအောက်တန်းကြရုံးပါလေလို့ရက်ပြီးဖြစ်တယ်ဘုနော် IC ကားတွေထဲလက်နဲ့ခဲရအပြည့်အစုံကိုတည်ဆောင်လာပြီးစစ်ကောက်စီတပ်သားတွေနဲ့ PNA အဖွဲ့ကတပ်ဖွဲ့ဝင်အားလုံးဟာစစ်ဝတ်စုံကိုတယောက်မှမဝတ်ပဲပအိုးဝတ်စုံတွေကိုဝတ်ပြီးတနတ်တွေလည်းလွှဲထားကြတယ်လို့ဆိုပါတယ်ဒါပြင်စစ်ကောင်စီတပ်နဲ့ PNA ပူးပေါင်းတပ်ဖွဲ့တွေကဟိုပုံမြို့နယ်ပြည်သူတွေကိုလည်းချင်းချောင်းဝင်ညစ်တာအော်ဟစ်ဆဲဆိုတာတွေပြုလုပ်ခဲ့ပြီးလာမယ့်ရက်တပတ်အတွင်းစစ်မှုထမ်းခေါ်ဖို့လုပ်နေတယ်လို့လည်းပြောဆိုသွားကြောင်းဒေသခံတွေကပြောရတယ်။အခုစစ်ကောင်စီတပ်နဲ့ PNA ပူးပေါင်းတပ်ဖွဲ့တွေရဲ့လုံရက်တွေနဲ့ပတ်သက်ပြီးတော့လည်းအိုးမျိုးသားအေးတက်ကြွလှုပ်ရှားသူတယောက်ကအခုလိုပြောပါရတယ်။ဒီကဘာမှာဘေးစစ်တပ်ကမှအမျိုးသားဝဆုံဝတ်ပြီးတော့စစ်မတိုက်ဘူးပေါ့လေ။အခုကအမျိုးသားဝဆုံပိုးမျိုးသားဝဆုံကိုဝတ်ပြီးတော့ဒီပိုဒီတာကိုပြန်လေဖြစ်စီတဲ့အကြံဖက်လို့ရက်တွေလုပ်နေဆိုတာဒါစီရင်စမှုမှုကျူးလွန်တာဖြစ်တယ်ဗောနပြီးတော့လူမျိုးတစ်မျိုးရဲ့ကိုယ်ပိုင်ယဉ်ကျေးမှုကိုယ်ပိုင်ကိုယ်ငါလက္ခဏာကိုဖြစ်စီနေတာဖြစ်တယ်ဗောဒါကအင်မတမဟိုရက်ဆက်ယူမှလည်းအောက်တန်းကြတဲ့လူရက်တွေဖြစ်တယ်လို့ပြောစင်တယ်ပိုးဝဆုံမှုပြီးရှိတန်းထွက်တာကစက်ကောင်စီဟာလူမျိုးပြိပခဖြစ်အောင်လှုပ်ဆော်နေတာမျိုးဖြစ်တဲ့အပြင်တော်လိုင်းအင်အားစုတွေကရက်သားတွေကိုပြမထားတိုက်ခိုက်နေတဲ့ပုံစံမျိုးနိုင်ငံတကာစာမျက်နှာမှာရည်ရွယ်ချက်ရှိရှိဝါဒဖြန့်နေတာမျိုးဖြစ်တယ်လို့ပိုးလူငယ်တချို့ကပြောပါရယ်ဖေဖော်ဝါရီလ23ရက်နေ့ကစပြီးဟိုပုံနိုင်မိုင်းပုံမြို့ကြားမှာရှိတဲ့နေရာတွေမှာစစ်ကောင်စီတပ် PNA ပူးပေါင်းတပ်တွေနဲ့ပိုးမျိုးသားလွတ်မြောက်ရေးတပ်တော် PNL တို့ကြားတိုက်ပွဲတွေပြပြထထန်ဖြစ်ပွားနေပြီးလွယ်ဝတောင်ရွာအပါဝင်ရွာပေါင်းဆယ်ရွာကျော်ကပြည်သူတွေဖေးလို့ရကိုထပ်ပြေးတိမ်းရှောင်နေရပါတယ်။ကချင်ပြည်ပမော်မြို့ရှမ်းစာပေနဲ့ရိုးရရင်ကျေးမှုအသင်းယုံဝင်စစ်ဆောင်စခန်းမှာခိုးလုံနေကြတဲ့စစ်ပေးဆောင်ပြည်သူတွေအတွက်နေရာထိုင်ခင်းနဲ့တောက်သုံးရည်တွေအကူအညီလိုအပ်နေတယ်လို့စစ်ပေးဆောင်စခန်းတာဝန်ခံတွေကပြောကြပါတယ်။ဘာလို့အခုလိုခက်ခဲနေကြတယ်လဲဆိုတာကိုတော့ကချင်သတင်းဌာနကခုမအတွဲကသတင်းပေးပို့ထားပါတယ်။လက်ရှိစစ်ဆောင်စခန်းအတွင်းတိုက်ပွဲဆောင်စစ်ဆောင်ပြည်သူတွေထပ်တိုးများလာတာကြောင့်နေရာထိုင်ခင်းအခက်အခဲတွေရှိနေတာဖြစ်တယ်လို့စစ်ဆောင်စခန်းတာဝန်ခံက KNG ကိုပြောပါတယ်။ကျွန်တော်တို့အလောလောဆယ်တော့ကျွန်တော်တို့စခန်းမှာတော့နေဖို့ထိုင်ဖို့ကတော့အခုဒီကျွန်တော်တို့မိုင်းခေါင်တောင်းလေပန်းစပ်စခန်းကြီးအဲ့ဘက်ပန်းရရွာတွေကကြောင်းဆိတ်လာတာတော့ဟိုကတော့နေရာတော့ပြည့်ရောပေါ့နော်အကျက်တဲဖြစ်တာပေါ့နေရာခက်ခဲရှိရပေါ့ဆက်ဆောင်စခန်းအတွင်းအဝေးစီတွင်းရေကိုရာအုံပြုတ်နေရတဲ့အတွက်တောက်သုံးရေအခက်ခဲရှိနေတဲ့အပြင်လက်စစ်မီလည်းလုံလောက်စွာမရရှိတာကြောင့်ချက်ပြုတ်စားတောက်ရမှာချင်းကိုပဲအဓိကအုံပြုတ်နေရပြီးရေရှည်မှာအဆင်မပြေမှုတွေရှိလာနိုင်တယ်လို့သူကဆက်ပြောပါတယ်ဒါအပြင်ဆက်ဆောင်စခန်းတဝန်းလုံးမှာရေချိုခံကိုပီပတ်လဲ15ခုလောက်တာရှိတဲ့အတွက်ရေချိုခံထပ်တူဆောက်လုပ်နိုင်ဖို့လည်းအကူအညီလိုအပ်နေတယ်လို့သိရပါတယ်။ပြီးခဲ့တဲ့2023ခုနှစ်စက်လပိုင်းမှာမုံတိုင်းကြောင်းနေအိမ်တချို့ထိခိုက်ပျက်စီးမှုတွေရှိခဲ့တဲ့အတွက်အဲ့ဒီပျက်စီးသွားတဲ့နေအိမ်တွေကိုပြန်နေပြုပြင်နိုင်ရင်ဆစ်ဆောင်ပြည်သူတွေအတွက်နေရာထိုင်ခင်းအဆင်ပြေလာမှာဖြစ်တယ်လို့ဆစ်ဆောင်စခန်းတာဝန်ခံကပြောပါတယ်။အတိအကျတော့ကျွန်တော်တို့အခုတချို့နေရာတွေကကျွန်တော်တို့ကင့်ထဲမှာအရင်မတော်မဆက်တုံးဆက်တလားဘိုင်းကောင်ကမုံတိုင်းတိုက်သွားတယ်ပျက်စီးသွားတဲ့ဟိုရှယ်တာတွေရှိရပေါ့အဲ့ဒီဟာတွေကိုဝါနဲ့ဖြစ်ဖြစ်တော့နော်တိတားနဲ့ပဲဖြစ်ဖြစ်ဘယ်လိုပဲဖြစ်ဖြစ်ပြန်လဲပြီးမှနေရာလွတ်တွေကိုပြန်ထော့ထပ်ပြီးမှဆောက်ဆွေးခြင်းတော့ပေါ့အဲ့ဟာတွေပြန်ဆောက်ပြီးသွားရင်တော့ကျွန်တော်နေဖို့ထိုင်ဖို့ကတော့ထပ်ပြီးမှလုံလောက်မှုကတော့ပြန်ပြီးမှဖြည့်တင်းနိုင်တယ်ပေါ့ဒါပြင်စခန်းအဆိုရင်ကုန်းကြတဲ့ဘက်မှာဖြစ်ပြီးမုံတိုင်းကြောင်းလိုက်ထိခိုက်ပျက်စီးတာတွေရှိခဲ့တဲ့အတွက်ဆစ်ဆောင်ပြည်သူတွေရေရှည်တင်းဆောင်နိုင်ဖို့ဆိုရင်အန်တီရှိလာနိုင်တဲ့အတွက်အမြန်ဆုံးပြင်ဆင်နိုင်ဖို့တောင်းဆိုထားပါတယ်။အ
အထက်ပါစစ်ဆောင်စခန်းနေရဟာဆိုရင်2023ခုနှစ်မြို့တစ်ကျေးရွာတာဝါတိုင်ကုန်းတိုက်ပွဲကြောင့်ထွက်ပြေးသိမ်းရှောင်လာတဲ့စစ်ဆောင်ပြည်သူတွေအတွက်ယာယီတဲအဖြစ်ဆောက်လုပ်ထားတာဖြစ်ပြီးအဆောင်85ဆောင်နေအိမ်150ထဲက26ဆောင်နေအိမ်30ကျော်ဟာဆိုရင်မုန်တိုင်းကြောင့်ပျက်စီးသွားခဲ့တာဖြစ်ပါတယ်လက်ရှိစစ်ဆောင်စခန်းမှာပြီးခဲ့တဲ့တာဝါတိုင်ကုန်းတိုက်ပွဲကြောင့်ထပ်ပြေးသိမ်းရှောင်လာတဲ့ဆစ်ဆောင်ပြည်သူအပါအဝင်စီခန်းကြီးစခန်းတိုင်းတိုက်ပွဲကြောင့်ထပ်မံထပ်ပြေးသိမ်းရှောင်လာတဲ့ဆစ်ဆောင်ပြည်သူစုစုပေါင်းလူဦးရေ300ကျော်နေထိုင်နေကြတာဖြစ်ပါတယ်စီကအသက်သွင်းလိုက်တဲ့စစ်မှုထမ်းဥပဒေအရမွန်ပြည်နယ်အတွင်းမှာရှိတဲ့လူငယ်လူရွယ်တွေကိုမြို့နယ်လေးခုမှာစစ်မှုထမ်းတင်နန်းပေးနိုင်တယ်လို့စစ်တပ်အတိုင်းဝိုင်းကပြောဆိုနေကြပါတယ်အသေးစိတ်အခြေအနေကိုတော့တန်လွင်တိုင်းသတင်းဌာနကအေမီဇန်ကစုစည်းထားပါတယ်အရင်မလစစ်ရှုံးနေတဲ့စစ်ကောင်စီဟာစစ်မှုထမ်းဥပဒေပြဋ္ဌာန်းပြီးတလမပြည့်ခင်မှာပဲရွေပြောင်ပြီးသားနိုင်ငံသားတွေကိုစစ်မှုထမ်းအမြန်ဆုံးစစ်ခေါ်နိုင်ဖို့ဥပဒေပြင်ကြိုးပမ်းလာတာဖြစ်ပါတယ်စစ်မှုထမ်းအမြန်ဆုံးစင့်ခေါ်နိုင်ဖို့နည်းပရိနဲ့လုံထုံးလုံနည်းတွေရေးဆွဲထားပြီးဖြစ်တယ်လို့တင်နန်းကျောင်းတွေလှထားပြီးလို့မတ်လေးရက်နေ့ကပြုလုပ်တဲ့အစည်းအဝေးတွင်စစ်ကောင်စီကာကွယ်ရေးဝန်ကြီးဗိုလ်ချုပ်ကြီးတင်အောင်ဆန်းကပြောဆိုခဲ့တာပါစစ်ကောင်စီရဲ့တင်နန်းကျောင်းလှထားမှုအရမွန်ပြည်နယ်ရဲ့တန်ပြူစီရဲ့မော်လမြိုင်တထုံနဲ့ချောင်းဆုံမြို့နယ်တို့မှာတင်နန်းပေးနိုင်တဲ့အခြေအနေမှာရှိနေတာပါအဲ့ဒီတည်းမှာတန်ပြူစီရဲ့မြို့နယ်ကတမ်းမြင့်လေးကြည်ရေးတင်နန်းကျောင်းတထုံမြို့နယ်ရှိစစ်ခြေကံလေးကြည်ရည်တင်နှံကြောင်မော်လမြိုင်မြို့နယ်ရှိအမှတ်6ပညာရေးတင်နှံကြောင်နဲ့ချောင်းစုံမြို့နယ်ကအမှတ်6လက်ဝဲဝင်စီယုံရည်တင်နှံကြောင်တို့ရှိနေပါတယ်စစ်မှုရဲဟောင်းတို့ကတော့တထုံနဲ့တန်ပြူစီရဲ့မြို့နယ်ရှိတင်နှံကြောင်တွေမှာသာစစ်တင်နှံပေးနိုင်ပြီးလူများပါကမော်လမြိုင်နဲ့ချောင်းစုံမြို့နယ်ရှိတင်နှံကြောင်တွေမှာပါစစ်မှုထမ်းမှုတင်နှံပေးနိုင်တယ်လို့ပြောပါတယ်ဟိုဘာဖြစ်တော့ဒီလိုသူတို့တင်နှံတင်နှံပေးတာအဝေးကလေးနဲ့ဆင်းစီကံဒီစကားတော့ဘုရားအဲ့လိုပါပဲပုံမှန်ပြီးတာဒါပေမဲ့ဖက်ပြီးပြီးမှသူရှိတယ်ဘုရားပညာရေးဆောင်တယ်အဲမဆောတော့ဘုရားစီတဲ့ကောင်အဲ့လိုပါဖက်ပြီးလို့ရတယ်ဒါအပြင်စစ်ကောင်စီဟာလူငယ်တွေကိုစစ်တင်နှံပေးဖို့အတွက်တင်နှံကျောင်းတွေမှာအသင့်နေတာပြင်ဆင်တာတွေပြုလုပ်ပြီးဖြစ်တဲ့အတွက်လာမယ့်ဧပြီလအတွင်းစစ်တင်နှံခေါ်ယူဖို့တည်ကြနေပြီလို့သူကဆက်ပြောပါတယ်စီဒီအမ်ဘိုးကြီးလင်းထက်အောင်ကတော့ပြည်သူတွေကိုစစ်မှုထမ်းခိုင်းဖို့အတွက်အသေးအံလှုပ်ဆောင်နေတာဟာတက်ရဲ့ဖွဲ့စည်းပုံတော်တော်လေးပြင့်သွားတာကြောင့်ဖြစ်တယ်လို့ပြည်သူတွေကိုအချိန်တိုတွင်စစ်တင်နှံပေးပြီးစစ်တိုက်ခိုင်းဖို့ဖြစ်တယ်လို့သုံးသပ်ပါတယ်။အဓိကတော့စစ်တပ်ကတိုက်ခိုက်အင်အားနည်းနေတယ်။နောက်ပြီးတော့စစ်တပ်အင်အားဟာတကယ်ကိုစူးစီးလို့မရတော့ဘူး။နောက်ပြီးတော့တက်ရဲ့ဖွဲ့စည်းပုံကတော်တော်ကိုပြတ်သွားပြီလို့ကျွန်တော်ပြောလို့ရတယ်။အဲ့တော့သူတို့ဒီစစ်မှုထမ်းဥပဒေကိုကျင့်သုံးတာဒီအဓိကကတော့သူတို့ရဲ့လိုအပ်နေတဲ့တိုက်ခိုက်အင်အားကိုအသုံးချခြင်းလို့စစ်မှုထမ်းဥပဒေကိုဟိုကျင့်သုံးတယ်လို့ပဲကျွန်တော်တို့ချင်းတွေပြောရမယ်။လာအနေငယ်နဲ့စစ်တပ်နဲ့ပြီးမယ်။အဲပြီးရင်ရှေ့တန်းတွေလွှတ်မယ်။အဲပြီးရင်ဒါတိုက်ခိုင်းမယ်ပေါ့နော်။ဤသူစစ်မှုထမ်းဥပဒေအရရေရောက်ပြီးသားနိုင်ငံသားတိုင်းဟာမဖြစ်မနေအနည်းဆုံးနှစ်နှစ်ကနေ၅နှစ်တိစစ်မှုထမ်းရမှာဖြစ်ပြီးစစ်မှုထမ်းဆောင်ပါကအမြင့်ဆုံးထောင်ဒဏ်၅နှစ်တိချမှတ်နိုင်တယ်လို့ပြဋ္ဌာန်းထားပါတယ်။စစ်ကောင်စီရဲ့ပြောဆိုချက်တွေအရမွန်ပြည်နယ်မှာစစ်မှုထမ်းအမှတ်စဉ်တစ်ခုလျင်အနည်းဆုံးလူပေါင်း900နီးပါးစစ်မှုထမ်းဖို့ဆင့်ကွန်နိုင်တယ်လို့သိရပါတယ်။စစ်ကောင်စီကတော့ပြည်သူစစ်မှုထမ်းအပတ်စဉ်တစ်ကိုလာမယ်။ကြံပြီးမှစတင်သွားမှာဖြစ်ပြီးအမှတ်စဉ်တစ်ခုလျင်လူ9000နှုန်းတစ်နှစ်လူပေါင်း6000စစ်မှုထမ်းဖို့ဆင့်ကွန်သွားမယ်လို့ထုတ်ပေါ်ပြောဆိုထားပါတယ်။ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။